ရခိုင်ပြည်နယ်ကပြည်ပခါတွေရခိုင်ကောင်းဆောင်နှစ်ဦးကိုမလေးရှားမှာတနက်နဲ့ပြစ်ခတ်ဖို့စူးစမ်းမှုတွေကရခိုင်ပြည်နယ်ငြိမ်းချမ်းရေးကိုချိန်ဆောင်နေတာဖြစ်တယ်လို့ရခိုင်အမျိုးသမီးများအစည်းအရုံးကဖေဖော်ဝါရီ9ရက်နေ့မှာပြောဆိုလိုက်ပါတယ်။2024ခုနှစ်ကစတင်ခဲ့တဲ့လူမျိုးရေးဘာသာရေးပြည်ပခါတွေမှာအမျိုးသမီးတွေအများအပြားတက်ဖြတ်ခံခဲ့ရတာဟာအနာဂတ်နိုင်ငံရေးကိုချိန်ဆောင
တော့ဆောမြရာဇာလင်းကရခိုင်ပြည်နယ်ငင်းချမ်းရေးကိုဝိုင်းဝန်းလှုပ်ဆောင်ကြဖို့တိုက်တွန်းလိုက်ပြီး2015ရွေးကောက်ပွဲတရားမျှတဖို့နဲ့ရခိုင်ပြည်နယ်တရားဥပဒေစိုးမိုးရေးအတွက်အစိုးရကလှုပ်ဆောင်ဖို့လိုတယ်လို့ဆိုပါတယ်2012ခုနှစ်ကနေပြီးတော့မှဒီမြန်မာနိုင်ငံအတွင်းမှာရုံးရင်းဆန်ခတ်တွေဖြစ်ပေါ်လာခဲ့တာပေါ့နော်အဓိကယုံတွေဖြစ်ပေါ်လာခဲ့တယ်ဘာသာရေးကိုအရှင်ခံတဲ့အဓိကယုံပုံစံမျိုးလို့အမြဲတမ်းပြောကြပါလေအဲ့လိုအဓိကယုံတွေဖြစ်ပေါ်လာပြီးတဲ့နောက်မှာတော့ရခိုင်တွေတော်တော်များများတိုက်ခိုက်ခံရတာရှိတယ်အမှန်ကတော့အဲ့ဒီလိုဟိုဖြစ်ပေါ်တဲ့အရေးခင်းဟာဆိုလို့ရှိရင်เนาะကျမတို့အနေနဲ့လူမှုရေးဘာသာရေးလူမျိုးရေးကြောင့်ဘာသာရေးကြောင့်တတ်တည်အဖြစ်လို့ပြောဆိုလူချင်းမျိုးမဟုတ်ပဲအဲ့ဒါတွေဟာဆိုလို့ရှိရင်လူမျိုးတစ်မျိုးကိုလူမျိုးမျိုးထိခိုက်နစ်နာစေတယ်ဘာသာတစ်ခုခုကိုသူကထိခိုက်နစ်နာစေတယ်စသည်အားဖြင့်အစွမ်းရောက်တဲ့နော်ပုံကိုယ်တွေကြောင့်ပဲအဲ့လိုမျိုးဖြစ်ပေါ်လာတာလို့ပဲကျွန်မအနေနဲ့ပြောချင်ပါတယ်အဲ့လိုဖြစ်တဲ့အချိန်ခါမျိုးမှာဆိုလို့ရှိရင်လည်းရခိုင်တွေဟာဆိုလို့ရှိရင်အခုဆိုလို့ရှိရင်တော်တော်ကိုတာဂက်ထားတိုက်ခတ်ခံရတဲ့အနေအထားမျိုးရှိပါတယ်အားလုံးသိကြတဲ့အတိုင်းပဲမကြခင်ကမလေးရှားမှာတိုက်ခတ်ခံသွားရတယ်တိုက်ခတ်ခံရတာပေါ့လောက်ကျန်တက်ဖြတ်တာပဲအဲ့ဒါကမတည်လိုက်လို့ပဲကံကောင်းတာပေါ့ဒီခိုင်ကောင်းဆောင်တွေကအဲ့လိုလောက်ကျန်တက်ဖြတ်ချင်းခံရတယ်နောက်ပြီးလို့ရှိရင်ရခိုင်အမျိုးသမီးတွေကအသက်ခံရတယ်ရခိုင်မျိုးသမီးတော်တော်များများအသက်ခံရတယ်2012ရဲ့နောက်ပိုင်းမှာနောက်ဆက်တွဲပြဿနာတွေအထက်မှာရခိုင်မျိုးသားတော်တော်များများလည်းတည်ကျပျက်စီးခဲ့ရတာလည်းရှိပါတယ်အဲ့ဆိုတော့အဲ့ဒီအရေးကင်းဟာဆိုလို့အဓိကယုံတွေရဲ့နောက်ဆက်တွဲပုံစံမျိုးတွေမဖြစ်လာစေချင်ဘူးဒီလိုတိုင်းပြည်ရေးတည်ငြိမ်ရေးအခြေအနေတွေကိုဇောင်းပေးပြီးတော့လောက်ရမှာကအစိုးရရဲ့အပေါ်မှာအများကြီးမှုတွေပါတယ်အဲ့ဒါကြောင့်မို့လို့လက်ရှိအစိုးရရဲ့ကြိုးပမ်းမှုတွေဟာဆိုလို့ရှိရင်ဒီထက်ပိုပြီးတော့မှလောက်ရမယ့်အနေအထားရှိတယ်လို့ကျွန်မအနေနဲ့ပြောချင်ပါတယ်2015ဆိုလို့ရှိရင်အင်မတန်မှအရေးကြီးတယ်အဲ့ဒါကြောင့်မို့လို့တိုင်းနဲ့ပြည်နယ်အသီးသီးမှာပေါ့နော်တရားမျှတတဲ့ရွေးကောက်ပွဲစစ်မှန်တဲ့ရွေးကောက်ပွဲတွေဖြစ်လာသလိုပဲရခိုင်ပြည်နယ်မှာမတူကွဲပြားတဲ့လူအဖွဲ့အစည်းနှစ်ခုကြားပြင်းထန်တဲ့ပြည်ပခါတွေအကြမ်းဖက်မှုတွေနှစ်ကြိမ်တိုင်ဖြစ်ပွားခဲ့ပြီးနောက်ပိုင်းနိုင်ငံရေးကိုလူမျိုးရေးဘာသာရေးနဲ့ရောထွေးပြီးဝါဒဖြန့်ချီမှုတွေအရှိန်မြင့်တက်လာနေချိန်ရခိုင်မျိုးသမီးခေါင်းဆောင်တယောက်ကတတိပေးပြောဆိုခဲ့တာဖြစ်ပါတယ်